မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါれတာ၍ကြီးမြတ်နောက်ကျေးဇူးဆိုတဲ့ခေါင်းစဉ်နဲ့ရူတာအခန်းကြီး3အငယ်ခွန်ကနေ28ကိုဆင်ခြင်သွားခြင်းပါれလူသားဟာနာခံလှုပ်ဆောင်ခြင်းနဲ့ကောက်ရိုက်သိမ်းတဲ့နေရာကိုသွားပြီးတော့မှဘောဇာရဲ့ခြေရင်းမှာငြိမ်ဝှက်ရာအရက်အတွက်တိုးဝင်ပြီးတော့မှချီကပ်ခဲ့ပါလေ။တကောင်ရန်အချိန်မှာဘောဇာကသူ့ရဲ့ခြေရင်းမှာလူတယောက်ရှိနေတယ်ဆိုတော့သူလှန့်သွားတယ်။ဘာတူလဲလို့သူမေးလိုက်တဲ့အခါမှာလူသားဖြစ်မှန်းသိလိုက်ရတယ်။နောက်လူသားကရွေးပိုင်တဲ့အမျိုးသားချင်းဖြစ်တဲ့အတွက်အဝိတော်ဇွန်းနဲ့ဖုံးမာတော်လို့ဆိုလိုက်တဲ့အခါမှာလူသားကသူ့ကိုဇနီးမယားအဖြစ်လက်ထပ်ပြီးမှရွေးနှုတ်ကဲတင်ပေးဖို့ရောက်လာတယ်ဆိုတာသူသိလိုက်တယ်။အဲ့ဒီအခါမှာဘောဇာကရူတာအခိုင်သုံးအငယ်10:17မှာငါသမီးထာဝရဘုရားကောင်းချီးပြီးတော်မူပါစေသော။တင်သည်ငွေရတတ်သောလူပြို၊ဆင်းရဲသောလူပြိုတစ်စုံတစ်ယောက်ကိုမမီဝဲပဲနေ၍အရင်ပြုသောကျေးဇူးထက်နောက်ပြုသောကျေးဇူးသာ၍ကြီး၏။မစိုးရိမ်နှင့်ငါသမီးတောင်းသမျှကိုငါပြုမည်။တင်သည်တီလာနှင့်ပြည့်စုံသောမိမဖြစ်ကြောင်းကိုငါလူမျိုးနေသောတမျိုးလုံးတည်၏လို့ဆိုလိုက်တယ်။ဘောဇာပြောခဲ့တဲ့အတိုင်းရူတရဲ့စိတ်ထဲမှာဘုရားသခင်ရဲ့ပြည့်ညက်နဲ့ဆန့်ကျင်ပြီးတော့မှလူအထင်မှာတာပြီးတော့မှကောင်းတဲ့ချမ်းသာတဲ့လူမျိုးပဲဖြစ်ဖြစ်ဆင်းရဲတဲ့လူမျိုးကိုပဲဖြစ်ဖြစ်ရွေးချယ်နိုင်ပါတယ်။ဒါပေမဲ့ဘုရားသခင်တတ်မှတ်ခဲ့တဲ့ပြည့်ညက်အတိုင်းဘောဇာကိုရွေးချယ်လိုက်တဲ့အတွက်အရင်ပြုခဲ့တဲ့ဂျေဇုထက်နောက်ဘောဇာပြုလာမဲ့ယေရှုကတာဘရော့မှကြီးမှာဖြစ်ပါတယ်။ဘောဇာဂရိပေးလိုက်တာကမစိုးရိမ်ဘူးနဲ့တောင်းတမျှငါပြုမယ်ဆိုတဲ့ဂရိပဲဖြစ်ပါတယ်။စိတ်ထားနှလုံးသားကောင်းစွာနဲ့ဘောဇာရဲ့ခြေရင်းစီကိုချီးကပ်ခဲ့တဲ့ချိန်ချင်းခံရတဲ့မောဘအမျိုးသမီးလေးရူတာအတွေ့ဘုရားသခင်ကဘောဇာအားဖြင့်ပြုလာမဲ့ကြီးမားလာတဲ့ယေရှုပဲဖြစ်ပါတယ်။ဒါပေမဲ့ပညာအရာဘောဇာတဲ့ပိုးရမနီးဆက်တဲ့ရွေးပိုင်တဲ့အမျိုးသားချင်းတက်ရောက်ရှိနေသေးတာကြောင့်အဲ့ဒီအမျိုးသားမရွေးဘူးဆိုရင်ဘုရားသခင်အသက်ရှင်တဲ့အတိုင်းသူရွေးမယ်ဆိုတဲ့ဂရိကိုရူတာရရှိပါတယ်။မနဲ့မိုးမလင်းခင်တိုင်အောင်ရူတာဟာဘောဇာချေရင်နာမှာအိတ်ခွင်ရပြောမှပြန်တဲ့အခါမှာမှုရောစပါ6အောမဲကိုရရှိပါတယ်။ဒါတနည်းလုံးအပင်ပန်းခံပြောမှကောက်သိန်းကောက်လို့ရတဲ့စပါမျိုးမဟုတ်ပါဘူး။ဘောဇာခြေရင်းနာကိုတိုးဝင်ချစ်ကပ်ခိုလုံခဲ့တဲ့အတွေ့မေတ္တာနဲ့တုံ့ပြန်တဲ့ဂျေဇူးပြုတဲ့အတွေ့ကြောင့်ရခြင်းပဲဖြစ်ပါတယ်။ဒီအကြောင်းတွေကိုယောက်ခမရူတာကိုပြန်ပြောတဲ့အခါမှာနောမီကရူတာခိုင်းသုံးငယ်ဆက်ချက်မှာယောက်ခမကလည်းငါသမီးဤအမှုသည်အဘယ်သို့ပြီးလိမ့်မည်ကိုမသိမီတိုင်အောင်ထိုင်နေတော့ယောက်ျားသည်ယနေ့ဤအမှုကိုမပြီးစီးမီငြိမ်ဝတ်စွာမနေဟုပြောဆို၏ဆိုတော့ဘောဇာကရူတာကိုမစိုးရင်ဖို့ခွန်အားပေးစကားနဲ့တောင်းသမျှပြုမယ်ဆိုတဲ့ဂတိတွေဟာရူတာနဲ့နောမီတို့အတွေ့တာဘရမကြည်မဲ့နောက်ပြုမဲ့ယေရှုရဲ့တော့ချက်တွေပဲဖြစ်တယ်။ရူတာအတွေ့ဘောဇာပြုလာမဲ့တာပြီးတော့မှကြည်မဲ့နောက်ယေရှုအားဖြင့်ငြိမ်ဝတ်စွာနေရတဲ့အခွင့်ရှိလာပါပြီ။ရူတာတနည်းအလုံးပင်ပင်ပန်းပန်းနဲ့ကောက်တင်းကောက်ဆရာမလိုတော့ပါဘူး။ဘောဇာလှောက်ရှားလှောက်ဆောင်နေတဲ့ရက်လက်တွေကိုထိုင်ဆောင်နေဖို့ပဲလိုပါတော့တယ်။ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာလည်းပဲဘုရားသခင်ကသူ့အထံတော်ပါခြေတော်ရင်းကိုယုံကြည်ကိုးစားခြင်းနဲ့တိုးဝင်ချစ်ကပ်လာတဲ့သူတိုင်းကိုကျေးဇူးပြုခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်။ပညတ်တရားအပြင်ရွေးနှုတ်နိုင်ဖို့ပြင်ဆင်ခဲ့တဲ့ဘုရားသခင်လည်းဖြစ်တယ်။ပညတ်တရားကိုလူစားတိကမလိုက်နိုင်တဲ့အခါမှာသခင်ယေရှုခရစ်တော်အပြင်ရွေးနှုတ်ကယ်တင်ပေးဖို့ကျေးဇူးပြုဖို့ရန်အတွက်အလိုရှိတဲ့ဘုရားဖြစ်ပါတယ်။ကျေးဇူးတပါးကနေထပ်ဆင့်ပြီးတော့မှကျေးဇူးတပါးကိုပြုပေးခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်။ဒါကြောင့်ယောဟန်ခရစ်တဲ့အငယ်16 19မှာထိုသူဤပြည့်စုံခြင်းမှလည်းကျေးဇူးတပါး၌ထပ်ဆင့်၍ကျေးဇူးတပါးကိုငါတို့ရှိပြမြသည်ခံရကြပြီးအကြောင်းမူကားပညတ်တရားတော်ကိုမောရှိလက်ထက်တွင်ပေးတော်မူ၏။ကျေးဇူးတရားနှင့်သစ္စာတရားဟူမူကားယေရှုခရစ်အားဖြင့်ဖြစ်တည်းလို့ဆိုတော့ကျွန်တော်တို့ယုံကြည်သူတွေလောက်ရမယ့်အရာကတော့ပညတ်တရားကိုအမိပြုပြမှာကိုယ့်အကျင့်ကိုအာမကိုပဲယုံကြည်ခြင်းနဲ့သခင်ယေရှုခရစ်တော်ရဲ့ခြေတော်ရင်းကိုနှိမ်ချစွာတိုးဝင်ချစ်ကပ်ဖို့ဖြစ်ပါတယ်ယေရှုခရစ်အားဖြင့်ဘုရားသခင်ပြုလာမယ့်ကယ်တင်ခြင်းကစပြီးမှထဆင့်ယေရှုတော်တွေကိုခံယူဖို့ငြိမ်ဝတ်စွာစောင့်မျှော်နေဖို့ပဲဖြစ်ပါတယ်
ငြိမ်ဝင်ရာအရမှာကိုရိုနဲ့အတူရှိနေခြင်းအပြင်ဘုရားသခင်ရဲ့ငြိမ်သက်ခြင်းကောင်းခြင်းမင်္ဂလာအားလုံးအပေါ်တက်ရောက်ပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။